အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်တို့ကတော့အဲ့ဒီတိုက်ပွဲတပွဲချင်းစီမှာဘလောက်တိုက်ရတယ်ဘလောက်ဖျက်ရတယ်ဆိုတဲ့အပိုင်းတော့မပြောတော့ဘူးမပြောတော့ဘဲနဲ့ကျွန်တော်တို့ဟိုခေါင်းဆောင်တယောက်ကွန်မန်ဒါတယောက်ဖြစ်တဲ့ခါကျရင်တော့ကြားကစားသလိုပဲပေါ့ကိုရွှေ့လိုက်တဲ့အကွက်ကဘလောက်ထိအကောင်းသွားတယ်ဆိုတဲ့အပေါ်မှာပဲကျွန်တော်ပြောပြချင်တယ်ပေါ့နော်ကျွန်တော်တိုက်ပွဲကိုဟိုပညာပိုင်းသုံးသက်ချက်လေးပဲပြောပြချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တိုက်ပွဲတပွဲကတော့အဲ့ဒီကတော့ကျွန်တော်နာမည်နဲ့ပြောပြတော့ကျောင်းရှာကုန်းတိုက်ပွဲပေါ့ကျောင်းရှာကုန်းမှာအရင်က BG 2016နဲ့စစ်ကောင်စီတွေနဲ့ရှိပြီးတော့မှခင်းနေမှုကတဲ့ဟိုဂုံးပေါ်မှာစစ်ကောင်စီတွေရှိရပေါ့နော်ရှိတော့ကျွန်တော်တို့ကအဲ့ဒီမှာစပြီးကျောင်းရှာကုန်းကိုစပြီးတော့ရန်သူကပြန်ပြီးထိုးစစ်ဆင်တာပေါ့အလုံးရင်းနဲ့ဝင်မှာပေါ့နော်တောက်လျှောက်ထိုးပေါက်ပြီးဝင်မှာပေါ့ဝင်မဲ့အချိန်မှာကျွန်တော်အဲ့ဒီအချိန်မှာခီးသွားတာကျွန်တော်မရှိဘူးကျွန်တော်မရှိတော့ရန်သူကဝင်နေပြီတိုက်ပွဲကတရက်ဖြစ်ပြီနောက်ထပ်တရက်ထပ်ဖြစ်တယ်ထပ်ဖြစ်တဲ့အချိန်မှာလည်းကျွန်တော်တို့ရဲ့ information ထောက်တာအားနေတဲ့ခါကျတော့ကျွန်တော်တို့ညီလေးတွေရဲ့စစ်ကြောင်းကကျွန်ထွက်သွားပြီးတော့မှအရင်ပြစ်ခံရတဲ့အနေအထားမျိုးဖြစ်ပြီးတော့ထိခိုက်ကုန်တာပေါ့အများကြီးတော့မဟုတ်တယောက်နဲ့ယောက်ထိခိုက်ကုန်ပြီးတော့ပြန်ဆုတ်တယ်အဲ့အချိန်မှာအဖိုးကြီးကျွန်တော်လမ်းခေါ်ရမေးပြန်လာခဲ့တော့ဗာညာဆိုကျွန်တော်ခရီးကနေတော့ပြန်ဦးစီးတယ်ပေါ့တော့ပြန်ဦးစီးတဲ့အချိန်မှာကျွန်တော်အဲ့မှာနံပါတ်1အနေနဲ့ဒဏ်ရာရရေးပေါ်နဲ့လက်ကျန်ရေးပေါ်ပေါ့နော်ပြီးလို့ရှိရင်စစ်လက်နဲ့အင်အားကျွန်တော်တုံးတက်လိုက်တယ်ပေါ့တုံးတက်ပြီးတော့ဘယ်လောက်ကြံလဲဘယ်လောက်ကြံဒဏ်ရာရရေးပေါ်ဘယ်လောက်ရှိတယ်ဆိုတော့ပြီးလို့ရှိရင်လည်းပြစ်ခံနေရဝိုင်းခံနေရတဲ့စစ်ကြောင်းဘယ်လောက်ရှိလဲပေါ့အဲ့ကျွန်တော်တုံးတက်လိုက်တယ်တုံးတက်ပြီးတဲ့ခါမှာတော့ဟိုကိုဘက်ကတော့နှိပ်လာပြီနှိပ်တော့ရေးပေါ်တွေလည်းစစ်ကြောင်းကိုကျွန်တော်တို့ point တစ်ခုအပေါက်ခံလိုက်တာပေါ့ပေါက်သွားပြီရှင်းပြရအောင်ပေါက်သွားပေါက်ခံတာမဟုတ်ပေါက်သွားပြီပေါက်ပြီးသူများနေရာယူသွားပြီကျွန်တော်တို့လူတွေပြန်ဆုတ်လာပြီအဲ့တော့ကျွန်တော်ပြန်ရောက်သွားပြီအဲ့လိုပြန်စီစဉ်ပြီးတော့မှဘာနဲ့တူဘယ်သူပြန်လိုက်တက်မလဲနားကျင်တယ်နားလို့ရတယ်ကျွန်တော်ပေးနားတယ်စိတ်တွေပန်းဆိုင်အထိခိုက်သွားတယ်တူအရင်ဆွဲခေါ်လို့မရအောင်တိုက်ပွဲထဲမှာအဲ့တော့ဘယ်သူနားကျင်လဲဘယ်သူလိုက်ချင်လိုက်တဲ့ကောင်ပြန်တက်မယ်အဲ့လိုမျိုးပြောတော့လိုက်ချင်တဲ့အဖွဲတွေရှိတာပေါ့နော်ဘယ်လိုပြောမှာပြစ်ခံလိုက်ရတော့နည်းနည်းနားကျင်တဲ့လူတွေရှိတယ်နားကျင်တဲ့လူပြန်ထားပြစ်ခံလိုက်မဲ့လူတွေပြန်ခွဲပြီးတော့မှစစ်ကြောင်းဟိုနှစ်ကြောင်းပြန်ခွဲလိုက်တာပေါ့ခွဲပြီးတော့မှတစ်ကြောင်းဒီရိုင်းတက်တစ်ကြောင်းဒီရိုင်းတက်60တမခဏနေအောင်ဆိုပြီးတော့မှကျွန်တော်အမမာတိတော့တာနဲ့ဟိုပါတယ်ဒီစကောက်နဲ့ထောက်ပြီးတော့မကျန်သူရှိတဲ့နေရာဟိုးလိုက်တာပေါ့အဲ့ဒီပွဲကကျွန်တော်တို့ဒါလုံးဝပျော်ရွှင်စရာအရန်ကောင်းတယ်ဘာဖြစ်လို့ဆိုသူများရဲ့ဟိုဘယ်လိုပြောရမလဲ plan main out မှာကျွန်တော်တို့လုံးဝရှုံးနေတာနေနေတာလုံးဝနေနေတာနေပြီးတော့မှတန်ပြန်ပြီးတော့မှကိုယ့်နေရာကိုပြန်ရတဲ့ပြန်ရန်သူနေရာကိုပါထက်ရပြီးအလန့်ဆိုင်နိုင်တယ်ဆိုတော့ဟိုကြော်တာပေါ့ကြော်တယ်ပြီးလို့ရှိရင်အဲ့ဒီအဲ့လိုမျိုးပွဲတွေကတော့ဟိုကိုရဲဘော်ဘွားမှာပြစ်ခဲ့တဲ့ပွဲတွေထပ်ပို့ပြီးတော့မှတ်ရတာပေါ့ရဲဘော်ဘွားပြစ်ခဲ့တဲ့ပွဲတွေကတော့ဟိုဆရာတွေလမ်းညွန်ပေးတဲ့နေရာမြေတရားနေဟိုသွားပြစ်ဟိုကနေဒီကိုပြစ်ဆိုပြီးတော့ပြစ်ခဲ့ရတာဆိုတော့အရင်ပြည်တိပြစ်စရာကောင်းလောက်တဲ့မှတ်တရားတော့သိမရှိဘူးပေါ့အဲခုနလိုမျိုးပွဲတွေကြတော့သူစစ်ဖို့ကိုစစ်ဖို့ညံကစားတဲ့ခါကိုကအသာစီးပြန်ရပြီးတော့မှသူတို့ကပလိုင်းတွေပါတွေတောင်းနေပါမကောက်နိုင်တော့လောင်းမှကြံခဲ့တယ်အဲ့လိုပြန်ပြီးဝုံတိုင်းကျေးပြေးရတဲ့အနေထားရောက်သွားတော့အဲ့ဒီလိုမျိုးဟာတွေကတော့အမှတ်တရားဖြစ်တာပေါ့အဲ့ဒါအမှတ်တရားဖြစ်တဲ့ဟာကြီးလည်းရှိသေးတယ်ဒါပေမဲ့ကျွန်တော်ကဟိုပြောလို့မကောင်းလို့တည်းပလားကျွန်တော်တို့ကစားခဲ့တာတွေအများကြီးပဲတအားအမှတ်တရဖြစ်တယ်လုံးဝတနက်တစ်ချက်မဖောက်ဘဲနဲ့တရင်စကိုင်းတစ်ခုလုံးဆင့်အားပြပြီးသိမ်းခဲ့တာရှိတယ်ဒါပေမဲ့အဲ့ဒါတွေအရန်ပြောလို့မကောင်းလို့တည်းပလားအခုဒီလောက်တော့ကတော့ပြောလို့ကောင်းတဲ့တိုက်ပွဲတစ်ခုပြောပြတာဟုတ်အဲ့တော့နောက်တစ်ခုကဟိုပေါ့ဟိုကျွန်တော်သိချင်တာလေးပေါ့ကျွန်တော်သိချင်တာအပြင်ဟိုဒါရေးတော့ပြီဖြစ်ရေးတော့ပြီဒီနေ့ကတော့ဒါကျွန်တော်တို့ကတော့ကိုယ်စွဲကို main speaker အနေနဲ့ကျွန်တော်တို့ကဒါပြည်သူသိသိချင်းတဲ့ဟာလေးပေါ့ကျွန်တော်တို့ why be maybe နေတာပေါ့ဟုတ်ပြီလက်တော့အဲ့တော့ဟိုဘောသူတို့စကားစကားတို့စကားစကားဘက်ကဒီဘောမတွေကိုဘောမလော်ဘီတွေကဘာဟိုဖြစ်လဲဆိုတော့သူတို့ဒီခြေနေကမြေပြင်ကနေတိုက်လို့အဆင်မပြေလို့ရှိရင်သူကလေရင်နဲ့ဒီဒေါ်လိုင်းအင်အားစုလာပစ်လိုက်လို့ရှိရင်အဆင်ပြေတယ်ပေါ့နော်သူတို့ကလေရင်ရှိတယ်အဲ့တော့လေရင်နဲ့ပတ်သက်ပြီးတော့မှအဲ့ဒီတွေ့ကြုံခဲ့ဘူးလေရင်ခုန်နေရာဘလောက်ကောင်းလဲလင်းရဟာတာကြီးတခုလားရင်ခုန်နေရာလားအဲဘလို့ခံယူထားလဲပေါ့လင်းကတော့ဒါပို့ပို့လင်းလင်းပြောရကျွန်တော်တို့ first time တွေ့တဲ့အချိန်မှာတော့လင်းကြီးပေါ့ဟုတ်လားကျွန်တော်တို့ကစာရီဖတ်တဲ့အချိန်မှာဒါကြီးက Miss 35G ပေါ့ SU 30 ပေါ့သိရမလားကျန်းတယ်ပေါ့ကြောက်တယ်ပေါ့တကယ်တော့မြေပြင်မှာတစ်ခေါက်တစ်ခေါက်တွေ့ရတဲ့ခါကျတော့သူကအဲ့လောက်မဟုတ်ပါဘူးအဲ့လောက်မဟုတ်ပါဘူးဆိုတာကတော့ထိခိုက်ဝိုင်းတော့လေထိခိုက်တာပေါ့အဓိကကတော့ဘယ်လိုမျိုးအခြေအနေမျိုးလဲဆိုတော့ကိုယ့်လူတွေဟိုဟိုမှာစခန်းချပြီးရှိနေနေရာကိုဒီ cluster အကြီးတွေနဲ့ကျဲွားတာတို့ဘာလို့ဆိုရင်တော့ကြောက်ရတယ်ကြောက်ရတယ်ဆိုပေမဲ့အဲ့လိုမျိုးအခြေအနေကကျွန်တော်တို့မကြောက်တော့ဘူးကိုမသိတော့ဘူးလေ cluster နဲ့ကျဲွားတယ်တေွားတယ်သူကတေဘာမှမသိတော့ဘူးဘိုးကြီးအိမ်မက်ဘူးလားအိမ်မက်ထဲမှာတေတဲ့အကြောင်းမမက်ဘူးအဲဟုတ်တယ်မက်လို့မရဘူးတေလွန်ပြီးမှညာတေလွန်ပြီးတော့အတိတ်ကလောက်မှညာဘယ်တော့မှစဉ်းစားလို့မရဘူးအဲ့တော့ကျွန်တော်တို့ cluster နဲ့ကျဲွားတယ်ကျွန်တော်လည်းသိမှာမဟုတ်တော့ဒီမှာလည်းပြောလို့ common line နဲ့ပြောရင်လည်းပြောနေမှာအဲ့တော့ကျွန်တော်ကသိမသိဘူးအဲ့တော့ခုနကပြောဆို miss အကြောင်းတွေပြောမယ်ပေါ့နော်ကျွန်တော်တို့ဒါဒီဘယ်လိုပြောရမလဲကျွန်တော်သိမခေါ်တတ်ဘူး shoot down ဟိုဒီ short တိုက်တုံးလို့ဟာနေနဲ့ပြစ်တယ်သူရဲ့ဒီ inner guard လို့ကြီးစံနေနဲ့ပြစ်တယ်ပေါ့အဲ့အဲ့ဒီဟာတွေကြာ तू ကသူကဘယ်လိုမျိုးလဲဆိုလို့ရှင် तू ကဟိုဟုံးဆိုရောက်လာပြီးဘုံဘုံဘုံပြစ်လို့မရဘူးဟိုးရတယ်ပဲပြီးတော့ယူပြီးတော့မှကိုတက်တက်ကိုခေါင်းဆိုင်ပြီးတော့မှခေါင်းယူနေကြလာပြီးပြစ်တယ်ဘေးဟိုးနေတဲ့အချိန်မှာငါတို့ကမရှိတော့ဘူးပြောကျင်လာတာဟာဒီဟိုးနေတဲ့အချိန်မှာငါတို့ကမရှိတော့ပြေးရတာလားမဟုတ်ဘူးမင်းပြစ်လို့မရတဲ့နေရာမင်းနောက်မှာပဲငါတို့ရှိတယ်မင်းချက်ချင်းလဲလို့မှမရတာလင်းကဟုတ်လားတင်းငါးစီဝိုင်းပြင်တော့တမျိုးပေါ့ထက်စီသုံးစီဝိုင်းပြစ်တာတော့
ဘယ်လိုလဲခင်မဆိုင်နောက်တစ်ခုကကျတော့ကျွန်တော်တို့ခုနောက်ပိုင်းတိုက်ပွဲတွေကဟိုအရင်ခေတ်ကတိုက်ပွဲတွေနဲ့မတူအရင်ခေတ်ဆိုတော့အစောကတော့မဟုတ်ဘူးဟိုကျွန်တော်ကဆိုဒါမီတာ3ခိုက်300ခိုက်400ခိုက်200ဒီလိုမျိုးတွေပြစ်ကြတာများတယ်ဘာလို့ဆိုစစ်တပ်ကလည်းအင်အားကောင်းတဲ့အချိန်ဆိုတော့သူတို့လည်းကက်လို့မရဘူးဘယ်လိုပြောလဲအုံးအုံးဆိုပြစ်ပြီးဘာဘာဆိုပြေးတာလေအခုခေတ်တိုက်ပွဲတွေကကျတော့ခိုက်50ခိုက်300အဲ့တော့ပြစ်ကြတာတခါလေဒီဒီချောင်းစုံဘိုးကြီးညဉ့်ညံကိုတွေသွားတဲ့ချောင်းစုံတိုက်ပွဲလွန်သွားဆိုလို့ရှိရင်ဒါကျွန်တော်တို့ရဲဘော်တွေနဲ့ညံသူနဲ့ဆိုကတော့ချင်းမှာတနက်ကိုပြောင်းအောင်တက်ဆွဲလို့လက်ပြီးလောင်တဲ့ခေါင်းတော်ရှိ။အော်။အဲ့တော့ဒီအနီကဖြုတ်ကြတာဘိုးကြီးညဉ့်ညံကိုတည်တယ်ပေါ့။အမ်အချောင်းစုံတိုက်ပွဲအကျွန်တော်တို့ကြားပြူပဲ။အမ်တရင်ကတော့တမိုင်းထုတ်နေတာပေါ့။ခါထားလိုက်။အဲ့လိုတိုက်ပွဲတွေဆိုအဲ့လိုပြအချင်းတွေဆူဆူရွာရှိတော့လင်းရင်လာပြီဆိုလို့ရှိရင်လင်းရင်ကပြစ်မှတ်တစ်ခု 100% တိကျလို့လား။ဘာလို့ तू ကပြန်နေတဲ့ तू attitude ရှိတယ်ပြီးရင် तू distance ရှိတယ်ပြန်နေတဲ့ speed ရှိတယ်အဲ့ကြားထဲမှာမှ तू ကပြစ်ကြတာဆိုတော့ဟိုထိုက်တဲ့တလောက်ပဲတီးကြတာပေါ့ပြစ်မဲ့အကြီးကြီးဆိုရင်ထိမယ်လေလူတယောက်ချင်းစီတော့ထိဖို့မလွယ်ဘူးအဲ့တော့ကျွန်တော်တို့ကခိုက်30 50ကတ်နေတဲ့ခါကျတော့မိထိငါထိပဲပေါ့ဟုတ်လားကျွန်တော်တို့ထိရင်ထိမယ်ဟိုကောင်ထိရင်ထိနိုင်မယ်ထိမယ်လေအဲ့တော့ဘာလို့လဲဆိုလင်းရင်လာရင် तू တိတ်ကိုတိတ်ပဲဟုတ်လားတကယ်ကလင်းရင်လာရင်သူတို့ဘက်ကလည်းတိတ်ရတယ်ကျွန်တော်တို့ဘက်ကလည်းတိတ်ရတယ် तू တိတ်ကိုတိတ်ပဲအသက်နှစ်အောင်လုံးမထွက်ရင်ထွက်တဲ့ကောင်ခံရတာပဲအားလုံးဘောပဲဆိုလင်းရင်လာလဲ तू ကြောက်ကိုကြောက်ပဲလေဘာမှမထူတော့ဘူးဟုတ်လားအဲ့တော့ကျွန်တော်အထူးကူးမဆိုင်တော့လင်းရင်ကသူတို့ဘက်ကိုစစ်ကူလာတာမှမဟုတ်တာသိဟုတ်လားသူကလာဖျက်ချောက်တာလေအဲ့ကျတော့ तू ကြောက်ကိုကြောက်ပဲဆိုတဲ့အကြောင်းမို့ကိုတယောက်တည်းကြောက်ရတာမဟုတ်တဲ့အကြောင်းမို့လာရင်လာပါစေတော့အဲမင်းလင်းရင်ပြန်ဝိုင်းငါတို့ဒုံးလာအဲ့ဒါမာဒီဒေါက်တာတွေကတရားရခိုင်တို့တိကျအဲ့ကျမင်းပြန်ကြောက်ရအောင်မင်းတယောက်ပဲကြောက်ရမှာငါတို့မကြောက်ရအောင်အဲအဲ့ဒီမှာကွာကုန်တာကွာကုန်တော့လင်းရင်ကိုကြောက်လာဆိုတော့ကို့အပြစ်တဲ့အရာမှန်မှန်ကြောက်တာပေါ့ပွဲစိတ်ကြိုင်တော့နာတာပဲဒါမှမဟုတ်ခရုဆိုင်လာဆိုတော့ကျွန်တော်တို့အထာတိနေပြီဒီမှာလဲခွင်းထဲမှာနေမယ်လိုက်ပစ်မလားလို့စီကုံခံပြီးပြစ်မယ်ဆိုတော့ကျွန်တော်မတက်ရက်ပေးမယ်ဟုတ်တယ်ဒီဘက်ကဖွဲ့ရတာတည်တယ်ဘောကကောင်နေတာတည်တယ်သူတို့ကြည့်ခံနေတာဟုတ်ကဲ့အဲ့တော့နောက်တစ်ခုကကျွန်တော်တော်လိုင်းရေးစကရေရပါတော့တော်လိုင်းစကရေရပါလာတဲ့ဒါကိုဆွဲတို့ဒီလက်ရှိပေါ့ဟိုလက်ရှိတော်လိုင်းရေးကဟိုအရေးကြီးဆုံးကတော့ကျွန်တော်စီရေးလို့ပဲမြင်ဟုတ်အရေးကြီးဆုံးကကျွန်တော်တို့ကလက်နဲ့ကိုလက်နဲ့နဲ့တုံ့ပြန်ရမှသာလျင်ရမှာပေါ့နော်ကျွန်တော်ကျွန်တော်ဟိုတော်လိုင်းရေးရသူတွေကျွန်တော်ငင်းချမ်းစွာလဲဆန္ဒပေါ်ထုတ်ခဲ့ပြီးသွားပြီဘာမှလုပ်မပေးတဲ့ပြင်ဒါဟိုလက်နဲ့နဲ့အနိုင်ကျင့်တယ်နောက်ဆုံးကျတော့ကိုရီးယားလက်နဲ့ပြန်ကန်ရတဲ့အခြေအနေရောက်တယ်ပေါ့အဲ့တော့လက်နဲ့ကန်ရင်းနဲ့ဒီလိုထိခိုက်ချနာပေါ့နော်တိုက်ပွဲမှာထိခိုက်ချနာရှိသွားတဲ့ကျွန်တော်တို့တော်လိုင်းအင်အားစုဒီရဲဘော်တွေကိုကြတော့ကျွန်တော်အစိုးရကဘာဒီကာကွယ်ဆောင်ရှားမှုဘလို့တွေလုပ်ပြီးလဲဘလို့တာဝန်ယူမှုတာဝန်ခံမှုလေးတွေရှိတယ်ဆိုတဲ့ဟာလေးလဲကျွန်တော်တို့ဒီနေရာနေဒါဟိုကျွန်တော်ကနှုတ်နှစ်ဖက်ကျွန်တော်တို့ကမဟုတ်ရင်တော့ဝေဖန်မှာပဲလေကိုကျွန်တော်မကြိုက်နဲ့မကြိုက်နဲ့မတတ်နိုင်ဘူးဟုတ်တယ်မလားကျွန်တော်တို့ကအဲ့လိုမျိုးနဲ့ပြောရမှာဆိုကျွန်တော်ရဲဘော်ဖြစ်တဲ့အချိန်ကနေစပြီးအခုဒါပြောရမယ်ဆိုတည်ငြိမ်မှုပေါ့နော်ကျွန်တော်လက်ရှိတည်ငြိမ်မှုတာဝန်ယူထားတာပေါ့နော်အဲ့တော့ရဲဘော်ကနေစပြီးတည်ငြိမ်မှုတာဝန်ယူရတဲ့အချိန်ထိကထိခိုက်တံရရခဲ့တဲ့ရဲဘော်တွေလည်းရှိခဲ့တယ်အကူကလည်းထိခိုက်တံရရခဲ့တာလည်းရှိတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်တက်ခွင့်မှုဖြစ်တဲ့အချိန်မှာလည်း MOH ကနေဘယ်လိုလုပ်လဲဆိုတော့ကျွန်တော်မသိဘူးတည်ငြိမ်မှုဖြစ်တာကတော့မကြသေးဘူးပေါ့နော်မကြသေးတဲ့အတွက်ကြောင့်မို့ကျွန်တော်လက်လန်းမမိသေးဘူးပေါ့အဲ့တော့အရင်တုန်းကကျွန်တော်အချိန်မှာနေပြီးထိခိုက်တံရရတဲ့ရဲဘော်တွေကိုကျွန်တော်ပဲအပြည့်စုံလူစုပတ်စံနဲ့ကုခဲ့ရတယ်အဲ့ကျွန်တော်ပဲသူတို့ရဲ့နောက်ပိုင်းဖြတ်သန်းတဲ့ဘဝတွေကိုတာဝန်ယူခဲ့ရတာပေါ့အဲ့တော့အဲ့ဒီဟာနဲ့ပတ်သက်ပြီးအစိုးရကဘာတောင်းဝန်ယူထားတဲ့အဆောက်အုံတွေလုပ်ထားလဲဘာတောင်းဝန်ယူထားတဲ့နေရာတွေရှိလဲဘာ project တွေရှိလဲဆိုတော့ကျွန်တော်ရင်းနှီးချင်းချီတော့မသိသေးဘူးပေါ့ MOH နဲ့နည်းနည်းဝေးကွာနေတာလည်းပါတယ်ပေါ့နောက်တစ်ခုကကျတော့အဲ့လိုမျိုးဒဏ်ရာမရခင်မှာတော့မှဥပမာနယ်မြေဒေသအလိုက်အဲကျွန်တော်တို့ဒီဆရာဝန်တွေချပေးနိုင်မှုတွေတောင်မှကောင်းကောင်းမရှိသေးဘူးပေါ့အဲ့အဲ့ဒီဟာနဲ့ပတ်သက်ပြီး MOH ကအားနဲ့ချက်ကတော့တတော်မြေပြင်နဲ့ကွာကွာဟာဟာပြပြထက်ထက်ရှိနေသေးတယ်ပေါ့ဟုတ်အဲ့တော့ကျွန်တော်မသိဘူးပေါ့အဲ့ဟာတွေနဲ့ပတ်သက်လို့လက်ရှိချင်းချီကတော့ကျွန်တော်နဲ့ပတ်သက်တဲ့နေရာထိုင်ခင်းနေမှာမရှိဘူးပေါ့ကိုသူကိုရကိုများအဲကိုသူကိုထားပေါ့အဓိကတော့လူထုရဲ့နောက်တစ်ခုကကျတော့ပရာဟိတအုပ်စုတွေရဲ့အဲသူတို့ကနေပြီးတော့ဥမာလွတ်တော်အမတ်တွေရမုံငွေရှာပြီးပရာဟိတလုပ်နေရတာရှိတယ်အဲသူတို့ကလာကြည့်တာမျိုးတို့ဗာမျိုးတို့တော့ရှိတယ်ဥမာအစိုးရအနေနဲ့တရားဝင်ယူပြီးတော့မှဘလို့လုတ်ထားတယ်ဆိုတဲ့ပုံစံမျိုးတော့ဘာမရှိသေးဘူးအခုနောက်ပိုင်းတော့စေယုံအစစ်တစ်နှစ်သုံးပြီးလို့ရှင်ဘဲကိုပို့ဆိုတဲ့အနေထားမျိုးတော့ရှိတယ်ဒါပေမဲ့အဲ့ဒါလည်း joy GOC လားမသိဘူးဟာ COC တော့မရှိသေးဘူးထင်တယ်အဲ့တော့ကျွန်တော်တို့စစ်မြေပြင်မှာရှိတဲ့သူတိုင်းက PDM မဟုတ်ဘူးအဲ့လိုမျိုးတော့ရှိတယ်စစ်မြေပြင်မှာ PDM မဟုတ်ဘူးဆိုတော့တော်လိုင်းသမားမဟုတ်ဘူးလို့ပြောတာမဟုတ်ဘူးเนาะစစ်မြေပြင်မှာရှိတဲ့သူတွေဆိုတော့ PDM မဟုတ်ဘူးတချို့ PDF ဆိုတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မှာ तू ကကိုယ်ပိုင်နံပါတ်မထွက်ထားဘူး तू ကပြည်သူ့ကာကွယ်ရေးတပ်မတော်မှာပြောင်းဝင်မယ်ဆိုလို့ရှင် तू အခြေခံစစ်တမ်းတက်ရမယ်အစစ်စစ်မိုးမတ်တင်လန်းတွေတက်ရမယ်ကျွန်တော်တို့ဒီစစ်တပ်ပုံစံပဲပေါ့เนาะအဲ့တော့တချို့ကကြတော့တော်လိုင်းရေးလုတ်တယ်ဥမာသူတို့လွတ်လပ်တဲ့နေရာသွားချင်းသွားမယ်ပြည်ပြန်လာတိုက်မယ်ဆိုတော့ပရာဟိတစစ်သားပေါ့เนาะဟိုစစ်သား structure အောက်ကစစ်သားမဟုတ်ဘူးအဲ့ဒါအဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့်မို့ဟိုသူအစိုးရနဲ့ content မရှိဘူးပေါ့ content မရှိတဲ့အတွက်ကြောင့်မို့သူတို့ထိခိုက်နေတာွားတဲ့ခါမှာသူဘယ်လို like ကမှမသိဘူးဖြစ်သွားတာပေါ့အတကယ်တော့သူတို့သွားပြီးတော့မှယုံကြည်ပြီးတော့မှသွားတဲ့အဖွဲ့တွေကကျတော့တော်လိုင်းသမားတွေပဲသူတို့နဲ့ကျွန်တော်နဲ့ဆိုရင်ညီကိုလိုပဲဒါပေမဲ့အစိုးရရဲ့ structure အောက်မှာမရှိတဲ့အတွက်ကြောင့်မို့သူ့ကိုပရာဟိတကူတာလွယ်ဒီ COC အောက်မှာကကျတော့သူတို့လာတင်ပြရင်တော့ရတာပေါ့ဟုတ်တယ်သဘောပေါက်လိုက်တာအဲ့ဒါ
ဖွဲ့တွေအနေနဲ့ကလည်းဒီလိုမျိုးပူပေါင်းချိတ်ဆက်တာမျိုးပူပေါင်းချိတ်ဆက်တာမျိုးလှုပ်ထားတင်တာပေါ့အဲ့တော့အခုကျွန်တော်တို့ရဲဘော်တယောက်ကြဆုံးသွားပြီဆိုရင်နံပါတ်1အနေနဲ့ကတော့ဒီကျွန်တော်တို့တရင်တစ်ဖွဲ့ကိုပိုင်တရင်တစ်ဖွဲ့တွေကနေပြီးတော့မှဘိမအလုပ်လုပ်ခြင်းလားဘာလုပ်ခြင်းလဲဆိုတော့ကျွန်တော်တို့မှာကျွန်တော်တို့နဲ့ချိတ်ဆက်ထားတဲ့နိုင်ငံကုမ္ပဏီတွေရှိတယ်အဲ့ဒီကိုကျွန်တော်တို့ပို့ပေးတာလည်းရှိဘယ်မှာအလုပ်လုပ်ခြင်းလဲဘာစက်ရုံမှာအလုပ်လုပ်ခြင်းလဲပို့ပေးတာလည်းရှိတယ်ဒါကျွန်တော်တို့ရဲ့တရင်တစ်ဖွဲ့ကိုပိုင်တာဝန်ယူမှုပေါ့နော်အဲ့တော့အစိုးရတာဝန်ယူမှုကဘာလဲဆိုတော့သူကကြဆုံးသွားပြီဆိုရင် EO ဖြစ်ဖြစ် PDF ဖြစ်ဖြစ်ဘာပဲဖြစ်ဖြစ်သူကလက်ရှိရဲဘော်တံပိုးတော့ဖြတ်လို့မရဘူးဗျာ၁၀သိန်းနံပါတ်1အနေနဲ့ချက်ချင်းရည်တည်ဖို့၁၀သိန်းချက်ချင်းပေးတာအဲ့လိုမျိုးတွေရှိတယ်အဲ့ဒါပြောဆိုရင်မဆိုးဘူးလေနော်အဓိကတော့အဲ့ထက်ပို့ပြီးတော့ပြန်ကြည့်လေ့ကျင်တာပေါ့ဒီမှာဟုတ်ကဲ့အဲ့ထက်ပို့ပြီးတော့ဒါကတော့စင်ပြင်းပြေသလောက်ရှိရင်ရှိသလောက်ကြည့်ရမှာပေါ့နော်ဒါကတော့ခုနပြောသလိုအဲ့လိုမျိုး COC အောက်မှာတော့အဲ့လိုနေထားလေးရှိတယ်အဲကျွန်တော်တို့ BD ရဲ့ဘော်အနေနဲ့လည်းအားနဲ့ချက်လေးတွေရှိတယ်အဲ့ဒါပါလဲဆိုလို့ရှိရင်တိန်တပွဲစုဖွဲ့မှုအောက်မှာမရှိဘူးတိန်တပွဲစုဖွဲ့မှုအောက်မှာမရှိဘူးစုဖွဲ့မှုနဲ့မနေဘူးနောက်တစ်ခုကကျတော့ကျွန်တော်တို့ကဟိုလွန်ခဲ့တဲ့တစ်နှစ်မှာပခုံးဖက်တော်လိုင်းရေးသွားကြတာမင်းတိုင်ကတိုက်နောက်တော့ structure နဲ့သွားကြတာနောက်တော့ COC နဲ့သွားကြတာအဲ့ဒါကျတော့သူတို့ကကြံခဲ့ပြီးတော့မှအစိုးရနဲ့ဆက်သွယ်ပြတ်ပြီးတော့ခါလိုက်ကြရင်မလူလာအပ်တဲ့ပြဿနာလေးမလူလာအပ်တဲ့စကားလေးဖြစ်ကုန်တာမျိုးတော့ရှိတယ်ဒီက COC ဘလောက်ရေးကြည့်လဲဆိုရလေဒါမြင်သာသိသာရှိတယ်ပေါ့နော်ကျွန်တော်တို့လည်းအနစ်နာခံတာအဲ့ဒါတွေပဲလေအဓိကကျွန်တော်တို့တက်မတော်စီစစ်ကောင်စီဘက်မှာပေါ့နော်ပြောရမယ်လေးစားစရာကောင်းတဲ့ဟာတွေအတူယူရတာရှိတယ်ဒီ structure မှန်တာဖွဲ့စည်းပုံကလူမပြည့်လို့ပြတ်တာပဲရှိတယ် structure အရမ်းမှန်လားအစစ်စစ်ကိုကဲမှုကလုံးဝလှုပ်လို့တော့မရဘူးပြီးလို့ရှိရင်အဲ့ဒီဟာက energy ဖြစ်တယ်စစ်ကောင်စီကဘိုးကြီးတယောက်တေသွားလို့တက်မပြတ်ဘူးကျွန်တော်တို့ BD ရဲ့တွေမှာအားနဲ့ချက်ကကျုံကြည်ရတဲ့ခေါင်းဆောင်တယောက်တေသွားရင်တက်ပြတ်အောင်ကျုံ BD ဒီမှာအားနဲ့ချက်ကအဲ့ဒါဘာဖြစ်လို့လဲဆိုတော့ DCOC စနစ်တကျသွားတဲ့အပေါ်မှာသူတို့ကလက်မခံတဲ့အတွက်ကြောင့်မို့ကျုံကြည်ရနောက်ကိုလိုက်တဲ့အတွက်ကြောင့်မို့ဖွဲ့စည်းပုံနဲ့မသွားတဲ့အတွက်ကြောင့်မို့ကိုကောင်းအောင်တေဝိုင်းတက်ပြတ်တော့ဘယ်လိုဖြစ်လဲနပိုလီယံခေတ်ကလို့ဖြစ်နပိုလီယံတေဝိုင်းတက်ပြတ်စစ်သူကြီးတယောက်တေဝိုင်းတတလုံးနဲ့နှချအဲ့လိုပုံစံမျိုးကျွန်တော်တို့ BD ရဲ့ဒီဘက်ကဖြစ်နေတာပေါ့ဒါပေမဲ့အခုတော့ပြည့်ပြပြောင်းလဲလာပြီရင်းတော့အဲ့လိုဖြစ်နေတာပေါ့အဲ့တော့သူက COC မကောင်းတဲ့ခါကျရင်ကျွန်တော်တို့အောင်မြင်မှုနဲ့ဝေးကွာတယ်အဲ့တော့ကျွန်တော်ဒီ PD ရဲ့မှာကျွန်တော်ပြန်ဝင်တဲ့ချိန်ကျတော့အချိန်တော့ဆိုကျွန်တော်မှကျွန်တော်အင်အားတွေပါတယ်ကျွန်တော်လက်နက်တွေပါတယ်ကျွန်တော်ရိတ်ခါနဲ့အလုံးစုံကျွန်တော်ရက်တီပြီးတော့ကျွန်တော် PDF ကိုပြောင်းဝင်တာဘာဖြစ်လို့လဲဆိုတော့ COC တခုတည်းရဲ့အောက်မှာကျွန်တော်တို့မှားတာကိုပြုတ်ပြင်းဝေဖန်ထောက်ပြရင်ဝုံးညင်မုံချစ်ချင်ချေယူမဆိုင်ဘူးအဲ့လိုဝေဖန်ထောက်ပြရင်နဲ့ပူပေါင်းဆောင်ရွက်ရင်နဲ့ COC မိွားတဲ့ခါမှာဒီ After Revolution ပြီးတာနဲ့စီကံကောင်းတဲ့တက်မတော်တရက်အနေနဲ့လူထုကိုကောက်ွယ်ဆော့ရှောက်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တပူတမင်းမလုပ်ဘဲနဲ့ကျွန်တော်တို့ဒီ COC အောက်ကိုဝင်ခဲ့တာပေါ့အဲ့တော့ COC အောက်မှာကျွန်တော်တို့လူမှန်နေရာမှာဖြစ်ဖို့အများနဲ့ပြောရလေဟုတ်လားဟိုစစ်ဦးစီးအဆင်မရှိပဲစစ်ဦးစီးနေကျွန်တော်တို့ကပြောမှာပဲမကျင်းတော့မကျင်းနဲ့ဘာလုပ်ချင်လဲဘာပြောချင်လဲကျွန်တော်တို့က fire မှာပဲဆိုတော့ကျွန်တော်တို့ကသူတို့ရှိမှာအစေခံနေတာမဟုတ်လူတို့ရှိမှာအစေခံနေတာအခုချိန်မှာတော့စကားစစ်ကမှာပဲမကြိုက်ဘူးကြိုက်ကြိုက်တယ်ပြောရမှာပဲအဲ့တော့ဒါပေမဲ့ဟိုဘောင်ပြင်းမှာလည်းနေတယ်ဒါမှလှမ်းပြီးတော့လည်းဘာမှမကူညီဘူးရှောက်ပြောရတော့အဲ့ဒါတော့သိတော့မကောင်းဘူးပေါ့နော်အဲ့တော့ခုနကပြောသူစစ်ဦးစီးအောက်မှာတွားပြီးတော့မှမကြိုက်ရင်မင်းလစ်မင်းနေအောင်ငါအစားဖို့မယ်ဆိုတော့အနေထားမျိုးရှိအောင်စူးစမ်းပြီးတော့မှအဲ့လိုပူပေါင်းဆောင်ရွက်ပြီးတော့မှAfter Revolution ပြီးတာပြီးွားတဲ့လူတို့ကိုကာကွယ်နိုင်တဲ့တက်မတော်တရက်ဖြစ်ဖို့ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့သွားရင်တော့ကောင်းတာပေါ့အခုလူငယ်တွေကတော့ခုနကပြောသလိုပေါ့ COC နဲ့သွားတဲ့ခါကျတော့မလိုက်တော့ဘူးကြံခဲ့နေခဲ့ကြအဲ့တော့ဒါမှမဟုတ်သူကလူတို့ထင်တာတနက်ကန်တိုင်း PDF ထင်နေတာမဟုတ်လေမဟုတ်တာလည်းရှိတယ်အဲ့လိုမျိုးကွာဟပါတာပါဟုတ်နောက်တော့တစ်ခုပဲနောက်တစ်ခု Sorry ကျွန်တော်ကမှလာပြီးတော့မှစိတ်မကောင်းဖြစ်အနောက်ဆက်တော့အဲ့ဒါဟိုပါအဓိကတော့ဒီခုတော်လိုင်းရင်းမှာတော်လန်ပြည်သူရဲ့အခမ်းအနားပေါ့နော်တော်လန်ပြည်သူကျွန်တော်ပြည်သူအကုန်လုံးပြောချင်တာပေါ့နော်ဒီတော်လိုင်းရင်းမှာတက်နိုင်တဲ့နေရာဒီပါဝင်ခုချိန်ကြီးပေါ့လေအဲသူတို့ဆိုလဲဒါတောက်ချောင်းလေးစင်နဲ့ပြည်သူရအဖွဲ့တွေဆိုရင်အမြေတိုင်းဖိနစ်ခံရတာရှိတယ်ဟုတ်အဲပြီးတော့ဒီအနိုင်ကျင့်ခံရတာရှိတယ်ပေါ့နော်နေရာဒုနာရှာခံရတာရှိအဲ့ဒါကြောင့်အဲ့လိုဂျားလေးကဒီမှာဒီတော်လိုင်းရင်းပေါ်မှာကိုတက်နိုင်ရခန္ဓာဒီဒီဇိုင်းမမတ်ပါဝင်ပေးနေတဲ့တော်လန်ပြည်သူတွေပေါ့နော်ဂျားနေတွေပေါ်မှာတွေမဟုတ်ဘူးအဲ့တော့ကြာတော်လန်ပြည်သူတွေကိုတော့ပြောချင်သူတွေရဲ့အခမ်းအနားဘယ်လောက်ထိရေးကြည့်တယ်ရေးပါလဲတော်လန်ပြည်သူတွေရဲ့အခမ်းအနားရေးပါမှုကတော့ဘယ်လိုပြောမလဲတော်တော်အရေးပါတာပေါ့တော်လန်ပြည်သူတွေရဲ့အခမ်းအနားရေးပါဘယ်လောက်ပါလဲဆိုကျွန်တော်တို့ပါတော်လန်ပြည်သူတွေပဲလေကျွန်တော်တို့ original စစ်သားတွေမှာမဟုတ်တာကျွန်တော်တို့ကတော်လန်ပြည်သူတွေကနေပြီးတော့မှလက်နက်ကင်ခဲ့ကြတာလည်းကင်ပြီးတော့ဖွဲ့စည်းပုံနဲ့သွားတဲ့ခါမှာစစ်သားဆိုပြီးတော့ဖြစ်လာတာပေါ့ပြည်သူ့ကာကွယ်ရေးတပ်မတော်သားပေါ့ဖြစ်လာတာအဲ့တော့ကျွန်တော်တို့ကအဲ့ဒါမဖြစ်ခင်ကျွန်တော်တို့အယက်သားတွေပဲလေအဲ့တော့ကျွန်တော်တို့လိုမျိုးအယက်သားတွေထောက်ပို့နိုင်တဲ့အယက်သားတွေရှိဖို့သူတို့တွေရဲ့ပါဝင်မှုကတကယ့်စစ်တီတော်ကောင်တစ်ယောက်ကဲ့သို့အရန်ကိုအရေးပါတယ်ဥပမာကျွန်တော်တို့မျိုးတစ်မျိုးကိုဝင်ပြီဆိုလို့ရှင်ဒေသခံတွေရဲ့ပူပေါင်းဆောင်ရွက်မှုမပါဘူးဆိုလို့ရှင်ဘာမှလုပ်လို့မရအောင်နံပါတ်1အနေနဲ့ကျွန်တော်တို့ PDF တွေဖွဲ့စည်းထားတာမကြသေးတဲ့အတွက်ကြောင့်မတ်နားမလဲဘူးလူထုလမ်းမပြပေးဘူးဆိုရင်ကျွန်တော်ဒီမျိုးဘယ်လိုဝင်မှာကျွန်တော်တို့မျိုးတွေမဟုတ်ကျွန်တော်ရွာတွေမဟုတ်ဘူးလေအဲ့တော့အဲ့ဒီပြည်သူလူထုရဲ့ဒီငွေကြေးအင်အားရော
ဒီစိတ်ခွန်စိတ်အင်အားလူအင်အားငွေအင်အားပူးပေါင်းပါဝင်မှုကတော်လိုင်းအဆုံးသတ်ဖို့အတွက်တရားရခိုင်တော့ဒီဟာပဲအဲ့တော်တော်ရအရေးကြီးတယ်အဲ့တော့ဒီလူလူပါဝင်မှုကတော့ခုနပြောသလိုအရေးကြီးတယ်ပါဝင်တဲ့တယောက်ချင်းစီတိုင်းတယောက်ချင်းစီတိုင်းကိုအဲတံမိုးထားတယ်ဒါမှမဟုတ်တခုပဲဟိုအပြန်အလှန်ကျေးဇူးကကျေးဇူးစားဆိုတဲ့စိတ်နဲ့စိတ်ကြီးမဝင်နဲ့ရဲဘော်ရဲဘက်ဆိုတဲ့စိတ်နဲ့အတူတူသွားမယ်အတူတူသွားမယ်ဆိုလို့ရှိရင်တော်တော်တက်မတော်သားတယောက်ကဲသူအရေးပါတယ်တိုက်ခိုက်ရေးရဲဘော်ပဲတယောက်ကဲသူလည်းတကယ်ကိုအရေးပါတယ်ကျွန်တော်10ရောက်လာတယ်လမ်းပြမရှိကြည့်10ရောက်ရောင်းလဲလဲရောင်းလဲလဲနဲ့သူများကိုတက်ကျွမ်းတဲ့လူတွေ့ရင်10ရောက်ကုန်အောင်ဒေသခံတွေရဲ့ပူပေါင်းပါဝင်မှုနဲ့ဒီလူတို့ရဲ့ကိုရှိကိုရောက်လာမဲ့ဒီပြည်သူ့ကော်မတီတမတော်သားတွေပူပေါင်းပါဝင်မှုကြတော့ကို10ရောက်လာတယ်သူလမ်းပြကြည့်လိုက်ကိုအောင်မြင်မှုဖြစ်ပေါ်အဲ့တယောက်ရဲ့ကွာဟာချက်ကအဲ့လောက်ကွာပေါ့အဲ့တော့သူတို့ရဲ့ဒီဒေသခံတွေရဲ့ပူပေါင်းပါဝင်မှုတော်လန်ပြည်သူတွေရဲ့ဒီငွေကြေးပူပေါင်းပါဝင်မှုပြည်သူနဲ့ပြည်သူ့ကော်မတီတမတော်ကြားထဲမှာရှိတဲ့ချစ်ချင်မှုကဟိုအောင်မြင်မှုရရှိဖို့တရားခံတော်ရေးပါတယ်ဟုတ်ဟုတ်ကဲအဲ့တော့ကျွန်တော်တို့ပေါ်လေးပေါ်သွားပြီ။ဒါလေးလည်းပြောလို့ကောင်းတယ်။ကျွန်တော်ညီကိုတော့အာဒါနောက်ပတ်တိမှလည်းပြည်သူ့အမှငါတို့တန်ဆိုတဲ့အစီအစဉ်မှာကျွန်တော်ညီကိုတွေဘာတွေထပ်ပြီးတော့ပြောမယ်ဆိုတာကိုလည်းပြည်သူတွေအနေနဲ့မျှော်လင့်ဆောင်သားပေးဖို့ဒီနေ့ကနေတောင်းဆိုပါရစေ။အဲ့တော့ကိုဇွဲပြောသွားသလိုပဲကျွန်တော်တို့တော်လိုင်းမှာပြည်သူတွေကဘလောက်အရေးကြီးရဲဆိုတဲ့ဟာကိုဒီနေ့ကနေပြောသွားတဲ့စကားကိုကြားပြီးတော့ပြည်သူတွေငါတို့အကူအညီမှသာလျှင်တော်လိုင်းကြီးပြီးလာလိမ့်မယ်ဆိုတဲ့အတွေ့လေထည့်ထားပေးဖို့ကျွန်တော်အနေနဲ့လည်းတောင်းဆိုပါရစေ။ဟုတ်နောက်ပတ်မှပြန်လဲဆုံတွေ့ကြပါမယ်ဗျာ။အားလုံးကျေးဇူးတင်ပါတယ်။ဟုတ်